၂၇ရာစုရဲ့အရှိစားဆုံးလာချက်ချင်းကိုဇူလိုင်လ၂၈ရက်နေ့ကကဘာအနှက်မမြင့်တွေ့ခဲ့ရပြီးမတ်ကျိုဟာလည်းဇန်နဝါရီလအတွဲကဘာနဲ့အနည်းဆုံးနေရာကိုရောက်ရှိခဲ့တယ်လို့သိရပါပါတယ်။ကဘာအနှက်ရှိလူတွေဟာဒီရှာပားဖြစ်စဉ်ကိုတွေ့ရှိကြီးစုနိုင်ဖို့စုဝေးခဲ့ကြပဲ။ရာသီဥတုကောင်းဝင်တဲ့တချို့နေရာတွေမှာလာချက်မှုဖြစ်စဉ်ကိုရှင်းလင်းစွာမြင်တွေ့ခဲ့ရပါတယ်။ကင်ညာနိုင်ငံမြို့တော်နိုင်ရိုဘီရဲ့အနောက်တောင်ဘက်မိုင်60အကွာရှိမာဂါဒီကန်ပင်မှာမာဆိုင်းအဖွဲ့မှလူငယ်တွေဟာစုဝေးခဲ့ကြပဲ။ ဒေတာကန်ဆုံတဲ့တွေ၊ကုညီပန့်ပိုးပေတဲ့အဲအားချစ်အဝဲချစ်မှန်ပြောင်းတဲ့လ ாச က်ချင်းဖြစ်စဉ်ကိုကြိရှိခဲ့ကြတယ်လို့သိရပါတယ် ဒီနေ့ဒီ Mars jewelry Jupiter jewelry ဆိုတာသိပ္ပံပညာရှင်တွေစိတ်ကူးပြောဆိုတာတွေပဲလို့ထင်ခဲ့ပါဗျ။ဒါပေမဲ့အခုတော့မြင်တွေ့ခွင့်ရခဲ့ပါပြီ။ယုံကြည်ခဲ့ရပါပြီလို့လာကျတ်မှုဖြစ်စဉ်ကိုမှန်ပြောင်းတဲ့ဂျီရှူရဲ့တခြားဂျူရီကိုပါလ िला ခွင့်ရခဲ့တဲ့အသက်16နှစ်အရွယ် purity science ဒီပုကပြောခဲ့ပါဗျ။နေချက်ချင်းကိုကြည့်ရှုပါကဂျီရှူတွေဟာမျက်စိအကာကွယ်ပစ္စည်းတွေလိုအပ်ပေမဲ့လာကျတ်ချင်းကိုကြည့်ရှုဖို့အတွက်တော့ဘာမှမလိုအပ်ဘူးလို့သိရပါဗျ။လာတစ်ပိုင်းချက်ချင်းနဲ့လုံးဝချက်ချင်းဟာ Greennes Sanlojay ညနေ9:16မိနစ်ကနေည7:28မိနစ်ထိကြာရှိခဲ့ပြီးစုစုပေါင်း6နိုင်16မိနစ်ကြာမြင့်ခဲ့တာကပ္ပတချမ်းလောက်ကမြင်တွေ့ခဲ့ရတာဖြစ်ပါတယ်။လာစီးတစ်ခုလောက်လုံးဝမဲမောင်သွားတဲ့လုံးဝချက်ချင်းကတော့ Greennes Sanlojay ည8:00နာရီဝန်းကျင်မှာစတင်ခဲ့ပြီး9:13မိနစ်မှာပြီးဆုံးခဲ့တာပဲဖြစ်ပါတယ်။